ဒီလူတို့ကို H1N1 နဲ့ပတ်သက်ပြီးတော့ awareness ဖြစ်အောင်လို့ပြောပေးပါဆိုဆရာ၃ခုလောက်ဗာမြန်ပြောခြင်းလဲဗျဒါပြောနေကြစကားပဲပြောတာနံပါတ်၁ကစာစကားနဲ့ပြောမယ်ဆိုလို့ရှိလို့ရှိရင်ဖြစ်နိုင်ရင်เนาะကိုယ့်ကိုယ်ကအားကိုမပြုံးလိုက်ရပါနဲ့ပြီးရင်ကိုယ့်ခံအားကိုမြင့်တင်ပေးလို့ရတဲ့အစာအာဟာရပြည့်ဝတဲ့စားတော့စားပါကောင်းကောင်းအိပ်ပါเนาะကောင်းကောင်းအနားယူပါနောက်တစ်ခုကဒီဘာသာရခေါ်နေလို့သုံးမျိုးလောက်ပြရနေပေါ့ကွာတခုကတော့ cough etiquette လို့ခေါ်တယ်ချောင်းဆိုလို့ရှိရင်ငယ်ငယ်တုန်းကလို့ပေါ့နော်လူကြီးတွေရှိမှချောင်းမဟန်ရဘူးသမင်းစားနေချောင်းမဟန်ရလို့ပဲချောင်းဆိုမယ်ဆိုလို့ရှိရင်တခုနဲ့အုပ်ကာပြီးတော့ဆိုနောက်တစ်ခါကျတော့ good respiratory practice ဆိုတာရှိတယ်အဲ့ဒါကတော့နှာချီတဲ့အခါမှာချောင်းဆိုတဲ့အခါတခုတခုနဲ့အုပ်ကာပြီးတော့ဆိုပါဒါဆိုအဲ့ဆိုလိုက်တော့ဘာဖြစ်သွားလဲလဲဆိုတာလက်မှာယောဂပုဒ်ကြီးကန့်ကြီးသွားပြီတခါကိုယ့်အလုပ်ထဲမှာကိုနှာချီတဲ့ချောင်းဆိုးလဲဆိုသပွဲမှာကိုလုံးကန့်ကြီးသွားတယ်။အဲ့တော့ဒုတိယအချက်ကဟုတ်ကာပြီးတော့ချောင်းဆိုးပါနှာချီပါ။တတိယအချက်ကဘာကင်မိကင်မိလက်ဆေးပါလက်ကိုစပ်ပြန်နေရေနဲ့စင်စင်ကြေကြေဆေးကြောပါ။အဲ့ဒီသုံးခုအဓိကအကြဆုံးပဲ။ပြောခြင်းနဲ့အကောင်ကြီးကိုပြော virus ပဲပြောပြော protozoa ပဲပြောပြော fungus ပဲပြော bacteria ပြောခြင်းလားပြောတကယ်လို့ရမယ်အဲ့ဒီသုံးချက်အဲ့ဒီသုံးချက်ကိုပိုင်ပိုင်နဲ့နဲ့လုံနိုင်နေဆိုရင်တော့ဘာယောဂါမဖြစ်ဘူးဆရာဥက္ကဟောဗာမြန်ပြောခုနကဆရာကြီးပြောသွားတယ်လို့ပါပဲဒါအလွယ်ကူဆုံးပဲလက်ဆေးရဲဆိုတာလေအရန်လူတိုင်းလုံနိုင်တယ်တရန်လွယ်ကူတဲ့ကိစ္စအဲ့ဒါတော့မှဟိုမေ့နေကြတယ်ပေါ့နော်ကျွန်တော်တို့ကိုယ်တိုင်တော့မှပြောပြောပြောတခြားစဉ်းစားလက်ဆေးကိုမေ့နေတယ်အဲ့လိုမျိုးတော့ဆေးတဲ့အခါမှာလည်းတကယ်ကိုစိတ်ရှည်လက်ရှည်နေပေါ့နော်ဆိုသူတို့တကယ်တမ်းကျွန်တော်တို့ဟိုဆေးကြောက်မှာတင်ရနီးတွေရှိပါတယ်ဘယ်လိုဆိုအဲ့လောက်ကြီးမဟုတ်ရင်တော့မှအဲဆက်ပြောက်အမြုပ်ထအောင်အဲဆေးအဲ့လိုနီးတွေပေါ့လေလက်ကိုမှန်မှန်ကန်ကန်ဆေးကြောက်မယ်ဆိုရင်ဆရာကြီးပြောတဲ့တစ်ခုကင်ပြီးတော့တေချာဆေးမယ်ဆိုရင်အဲတော်တော်လေးကိုဟိုဟာဖြစ်ပါတယ်ဟိုကာဗာဖြစ်ပါကူးဆက်တဲ့ပုံစံကလည်းခုနကတော့ယောဂကူးဆက်တဲ့ပုံစံကိုနားလေထားမယ်ဆိုလို့ရှိရင်တော့ဒီလက်ဆေးတာဘယ်လောက်ထိရောက်တယ်ဆိုတာစဉ်းစားလို့ရတယ်ခင်ဗျဟုတ်ဟုတ်